မင်္ဂလာပါ뇌ဦးမှန်ကူကွယ်များအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလဲကျွန်တော်နဲ့ကိုနေဖုံးလက်ကနေပြီးတော့ကျွန်တော်တို့မြန်မာတက်ကရစ်1386ခုမြန်မာ219အခါမှာကျွန်တော်တို့မြန်မာနိုင်ငံရဲ့ဒေါ်လာရေးခြေနေစီးရေးခြေနေအစရှိတာတွေကိုကျွန်တော်တို့စူးစီးသုံးသပ်ဆွေးနွေးသွားမှာဖြစ်ပါတယ်ကိုနေဖုံးမင်္ဂလာပါဗျတော်မင်္ဂလာပါဆိုတော့ Happy New Year ပါဟုတ်ကဲ့ပါမင်္ဂလာရှိရဲ့မြန်မာ219ပါဗျ Happy New Year မှာလဲတန်ကြပ်တန်တွေကမြိုင်နေတာပေါ့နော်ပြောစရာတော့ရှိတာပေါ့အဲ့ဒီတန်ကြက်တွေထဲမှာဆိုလို့ရှိရင် NUG နဲ့ပတ်သက်ပြီးတော့တော့ဝေဖန်ပြီးတော့တန်ကြက်တွေနဲ့ဒါအပြုသဘောဆောင်ပြီးတော့ပေါ့နော်တန်ကြက်ထိုးထားတဲ့အဲတန်ကြက်တန်တွေပါတယ်လို့နောက်တော်လိုင်းအင်အားစုတွေကြားမှာလည်းပဲအခုရဲ့ပိုင်းမှာတွေ့ရတာတော့ NUG နဲ့ပတ်သက်ပြီးတော့ဝေဖန်မှုတွေပေါ့နော်ဒါတွေလည်းကျွန်တော်တို့တွေ့ရပါတယ်ဒီပေါ်မှာအရင်ဆုံးဟိုဘယ်လိုတုံ့ပြန်ခြင်းလဲဗျဟုတ်တုံ့တန်နေဆိုတာတက်လေကျွန်တော်ကတော့ဒါအလုံး appreciate လုပ်ချင်တာပေါ့နော်ဒီလူငယ်တွေသူတို့ဖြင့်သူတို့ဖြင့်ဒီတန်ချက်တွေလို့ပြောရဲဆိုရင်တကြံနဲ့တန်ချက်နဲ့ကဒါခွဲမရတဲ့ကိစ္စပဲလीနော်နောက်ပြီးတော့ကိုစောအခုလို့ပြောလိုက်တဲ့အချိန်မှာကျွန်တော်ကဘာသွားတရိယာလို့ကျွန်တော်အရင်ကာလတွေတုန်းကမန်နက်တွေမှာတကယ်ကိုတန်ချက်တွေလှည့်လှည့်ပြီးတော့ထိုးကြတာနော်ကျွန်တော်တို့ဆိုရင်အမှတကူးတကောက်ဒီတန်ချက်အဖွဲ့ဘယ်မတ်တာမှာရှိမှာလဲနော်ကားတွေနဲ့လိုက်ပြီးတော့ဒါနားထောင်ရတဲ့အခြေအနေပေါ့နော်ဒါအခုဒီ download မျိုးဆက်တို့ပါတော့ဒါပထမဆုံးရပါ download မျိုးဆက်ဆိုရဲဒါကို့ညီကိုတွေပဲပေါ့နော်ညီကိုမောင်နှမတွေပဲဒါသူတို့တို့ကျွန်တော်တို့ကိုယ်တိုင်အားပေးခဲ့ကြရတယ်တန်ကြက်အဖွဲ့ပေါ့နော်အဲ့တော့ဒီကာလမှာလည်းပဲအရင်လိုပုံစံမျိုးမဟုတ်ပေမဲ့လည်းရတဲ့နေရာကနေပြီးတော့ဟိုရှိရဲ့ resource နဲ့ပဲပေါ့နော်အရင်လိုတေချာတခုကတော့တို့တွေစုစည်းလဲမလုံးနိုင်ဘူးအရင်လဲဒါဟိုဘယ်လိုခေါ်မလဲစုတော်ငွေဆိုရင်ဗျအရင်တော့မန်နက်တိုင်းမှာစုတော်ငွေရတာအခုကကျွန်တော်ထင်တယ်အဲ့လောက်လဲပေးနိုင်ကြမယ်လဲမထင်ဘူးလေနော်အဲ့ဒါပေမဲ့လည်းဒီအချင်းနဲ့ကြက်တဲ့အချိန်တွေကကိုပဲဒီလောက်အထိဒါလုံနိုင်တယ်ဆိုတော့ကြောင့်ဒါအင်မတန်မှဒါသူတို့အတွက်ကျွန်တော်ကဝမ်းမြောက်တယ်ဂုဏ်ယူတယ်ဒါတကယ်မြမရိုးရပါဘောနော်မြမရိုးရယဉ်ကျေးမှုကိုဒါပေါ်ဆောင်တဲ့အနေအထားတစ်ခုလို့လည်းကျွန်တော်ကတော့ဒီလိုပဲနားလည်ထားတယ်ပေါ့နော်အဲ့တော့အဲ့မှာတစ်ခုထပ်ပြီးတော့ပြောချင်တာကဒီလူငယ်တွေကဟိုဘေးထိုင်မှုပြောနေတာမဟုတ်ဘူးဗျာနော်ကျွန်တော်နားလည်တဲ့လောက်ဒါအကုန်လုံးတော်လန်ရေးထဲမှာရှိနေကြတယ်နော်တောင်ထောင်ကြတဲ့လူကြတချို့ပြန်လွတ်လာတဲ့လူပြန်လွတ်လာအဲ့လိုပဲတော်လန်ရေးထဲမှာကြားနေရတာနေပါဝင်ပြီးတော့ဒီကာလရောက်တဲ့အချိန်ကျရင်တော့လေပိုးလေးတွေကဒါပိုးလေးတွေကဒါထိမ့်မရဘူးပေါ့နော်အဲ့ခါကျတော့ပြန်ပြီးတော့ပစိုးလေးဝှက်ကြတိုက်ပုံလေးဝှက်ကြပြီးတော့ဒီတန်ကြက်ထိုးရတယ်ဆိုတဲ့အနေအထားတစ်ခုဒါဖြစ်လာတယ်ပေါ့နော်အဲ့တော့ကြောင့်မလို့ဒီပြည်သူတွေကြားထဲကလာတယ်မြေပြင်ကလာတယ်အတန်တွေဖြစ်တယ်ပေါ့နော်ဘေးထိုင်ပြီးတော့ဘုပြောနေတဲ့ကိစ္စတွေမဟုတ်ဘူးလို့ကျွန်တော်တို့ဒီလိုပဲနားလေဒီလိုပဲခံယူရဲပေါ့အဲ့တော့ဒီဟာတွေနဲ့ပတ်သက်ပြီးတော့ဒါဥအောင်မျိုးမင်းလည်းဒါပြောထားတာရှိပါတယ်နော်ဒီဟာတွေအကုန်လုံးကျွန်တော်တို့စနစ်တကျကျွန်တော်တို့တေချာကြည့်တယ်ခံစားတယ်နောက်ပြီးတဲ့အခါမှာမှတ်တမ်းတင်တယ်ပြီးတဲ့အခါမှာခုနကပြည်ပြင်တင်ပြည်ပြင်ထိုက်တဲ့ဟာတွေလည်းဒါပြည်ပြင်ပြောင်းလဲမှုတွေဒါဆောင်ရွက်ဖို့ဆိုတဲ့ကိစ္စတွေလည်းကျွန်တော်တို့အများကြီးဒါအစိုးရအဖွဲ့အတွင်းမှာလည်းပြောဆိုဆွေးနွေးကြတာရှိနေပါတယ်ဗျဟုတ်ဟုတ်ကဲ့ပါအဲ့တော့ဒီတစ်ဆက်သေးပေါ့နော်အခုဒီပြီးခဲ့တဲ့ AB လ16ရက်နေ့ဆိုရင်ဒါ NUG ကဖွဲ့စည်းခဲ့တာ3နှစ်ပြည့်တဲ့နေ့ပေါ့နော်အဲ့တော့အဲ့ဒီ3နှစ်ပြည့် review အနေနဲ့ပေါ့ဒီ NUG အစိုးရအနေနဲ့3နှစ်တာကာလအတွင်းမှာလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်လို့ဒီအချင်းချုပ်ဟိုရှင်းပြပေးပါဦးဗျဟုတ်ကဲ့ဒီ3နှစ်ပြည့်ပေါ့နော်ဒါကြံကာလာကြီးအတွင်းမှာပဲဒါ NGO ဖွဲ့စည်းထူထောင်ခဲ့တယ်ပေါ့နော်အဲ့တို့ကြောင့်မလို့ဒီ3နှစ်ပြည့်မှာဆိုရင်လည်းပဲကျွန်တော်တို့ဒါသက်ဆိုင်ရာဝန်ကြီးဌာနတွေအားလုံးကနေပြီးတော့ဒါတို့ဝန်ကြီးဌာနရဲ့ဒါ3နှစ်ပြည့်အစီရင်ခံစာပေါ့နော်ပြည်သူလူထုကိုဒါအစီရင်ခံတဲ့ဗီဒီယိုလေးတွေဒါတက်ပါတယ်တချို့ဝန်ကြီးဌာနတွေကြတော့3နှစ်မပြည့်သေးဘူးပေါ့နော်ဘာလို့လဲဆိုတော့ NGO စပြီးတော့ဖွဲ့စည်းတုန်းကမပါတဲ့ဝန်ကြီးဌာနတွေကြတော့လေဒါ3နှစ်မပြည့်သေးတာတွေရှိပါတယ်ဒါပေမဲ့လည်းအခုတော့ဒီ3နှစ်ပြည့်မှာတော့တခါလေတပြိုင်တည်းဝန်ကြီးဌာနတွေအားလုံးကပြည်သူ့ကိုဒါအစီရင်ခံတဲ့ဗီဒီယိုလေးတွေအားလုံးဒီ NUG page မှာကျွန်တော်တို့ဒါတင်ထားတာရှိပါတယ်အဲ့လိုပဲဒီ NUG ဖွဲ့စည်းခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတက်ဆိုင်ရာတိုင်းသားဒေါ်လာရင်းအင်အားစုတွေနောက်အခြားသောဒေါ်လာရင်းအင်အားစုတွေကဒါသဝင်းလော်တွေပို့ကြတယ်ပေါ့နော်အဲ့သဝင်းလော်တွေအားလုံးပေါင်းကျွန်တော်တို့16ဆောင်ရရှိတယ်ပေါ့နော်ဒီသဝင်းလော်တွေထဲမှာလည်းဒါအများကြီးအဲကျွန်တော်လေ့လာစရာတွေမှတ်သားစရာတွေနောက်ပြီးတော့ဒီတမိုင်းမှတ်တိုင်တစ်ခုပေါ့နော်ဒါတွေဖြစ်ပါတယ်အဒီသဝင်းလော်တွေရာဆိုရင်လည်းတကယ်ကိုပဲဒါဒီတွေဦးဒေါ်လန်ရေးရဲ့ဒါထူးခြားတဲ့တမိုင်းမှတ်တိုင်တစ်ခုဖြစ်နေတာရှိနေမှာဖြစ်တယ်ပေါ့နော်ဒီထဲမှာဆိုရင်လည်းပဲ NUG နဲ့ပတ်သက်ပြီးတော့ခုနကဝေဖန်တာတချို့လည်းပါတယ်အဲ့လိုပဲတချို့လည်းဒီအကြံပြုတာတွေပါတယ်အဲ့လိုပဲတချို့လည်းဒါဂုံယူဝမ်းမြောက်တဲ့ဆိုတဲ့ကိစ္စတွေလည်းပါတယ်ပေါ့နော်အဲ့တော့ဒါတွေကိုလည်းပဲကျွန်တော်တေချာမှတ်တမ်းတင်ပြီးတော့ဒီထဲမှာရှိနေတဲ့အကြံပြုချက်တွေထောက်ပြဝေဖန်မှုတွေကိုလည်းပဲကျွန်တော်ဒါစနစ်တကျဒါသုံးသက်ဆောင်ရွက်တော့မှာဖြစ်ပါတယ်ပြအဲ့တော့ပြီးတော့တိတ်မကြခင်မှာလည်းပဲကျွန်တော်တို့ထပ်ပြီးတော့ဟိုသတင်းစာရှင်းလင်းပွဲပုံစံမျိုးပေါ့နော်ဒါလှုပ်ဖို့လည်းရှိပါတယ်ဒီ16ရက်နေ့ကတော့ကျွန်တော်လှုပ်ဖို့အခွင့်မတားခဲ့ဘူးပေါ့နော်ဒါဘာလို့သတင်းစာရှင်းလင်းပွဲတစ်ခုလုပ်တယ်ဆိုတာလဲအဆက်အသွယ်ရာကြိုတင်ပြင်ဆင်ပြီးမှဒါလှုပ်ကြရတယ်ငါဖြစ်တဲ့ကြောင့်မလို့ဒါသတင်းစာရှင်းလင်းပွဲတစ်ခုအနေနဲ့တော့ထပ်ပြီးတော့ဒါလှုပ်သွားဖို့ရှိတယ်ပေါ့နော်အဲ့တော့3နှစ်တာနဲ့ပတ်သက်ပြီးတော့အချင်းချုပ်ပြောရမယ်ဆိုရင်တော့ဗျာနော် NUG ကဒါဒေါ်လာရင်းအစိုးရဖြစ်တယ်အဲ့တော့ကျွန်တော်ရဲ့ရည်မှန်းချက်ပန်းနိုင်ကဒီအကြမ်းဖက်
ဆက်အာနာရှင်အပါအဝင်ပေါ့နော်ဘလို့အာနာရှင်စနစ်မျိုးမှာမြန်မာနိုင်ငံမှာထပ်ပြီးတော့ခေါင်းထောင်ထမလာရဘူးပြီးတဲ့အခါမှာအားလုံးလိုချင်တဲ့ Federal Democracy ပြည်ထောင်စုတစ်ခုကိုကျွန်တော်တို့ဒါထူထောင်မယ်ဆိုတဲ့ရည်မှန်းချက်နဲ့အပြည်သူနဲ့အတူတိုင်းသားတော်လိုင်းအင်အားစုတွေနဲ့အတူအခြားသောအင်အားစုတွေအားလုံးနဲ့အတူကျွန်တော်တို့ဒါတောက်လျှောက်၃နှစ်လုံးပူးပေါင်းဆောင်ရွက်ခဲ့တယ်ပေါ့နော်အဲ့အဲ့ဆောင်ရွက်မှုတွေကဘာလို့ ਆ လဲဆိုတော့ကျွန်တော်တို့ပြင်ဆင်ရတယ်နောက်ပြီးတော့စုဖွဲ့ရတယ်ပြီးတဲ့အခါမှာလေ့ကျင့်ရတယ်ဒီကိစ္စတွေကကျွန်တော်တို့ကအကုန်လုံးမှလုပ်ကြရတာကျွန်တော်တို့ NUG ရဲ့မှာဟိုအကုန်လုံးက professional တွေမဟုတ်ဘူးပေါ့ကွာเนาะဒါဒီဥပမာ NUG တွေမဟုတ်ဘူးဗျာဥပမာ PDF ပေါ့ဟိုကျွန်တော် PDF ထောင်ခဲ့တယ်เนาะပြည်သူလူထုကိုကာကွယ်ခြင်းလို့ဒါပြည်သူကာကွယ်တက်မလို့လည်းဝင်ကြတာအဲဒါပေမဲ့ဘယ်သူမှတနက်ကင်ကိုလည်းတရားမှပါတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကဘာလုပ်ရလဲဆိုပြင်ဆင်ရတယ်စုဖွဲ့ရတယ်လေ့ကျင့်ရတယ်အဲ့ဒါက PDF တစ်ခုတည်းလည်းမဟုတ်ဘူးเนาะဒီဝန်ကြီးဌာနတွေအားလုံးရောပြီးရခါမှာဒီအစိုးရအဖွဲ့တစ်ဖွဲ့လုံးမှာရှိတဲ့သူတွေအကုန်လုံးဟာပြင်ဆင်စုဖွဲ့လေ့ကျင့်မှုတွေလုပ်ပြီးတဲ့အခါမှာဒီ၃နှစ်အတွင်းအကောင်းဆုံးဒါစူးစမ်းနိုင်ခဲ့တဲ့အတွက်ကြောင့်မလို့ဒါအခုဆိုရင်လည်းဒါအတိအပွင့်အချို့ကိုပေါ့เนาะဒါမြင်ရရပြီဖြစ်တယ်ဒါပေမဲ့ဒီကြတော့ကျွန်တော်တို့လိုချင်တဲ့ပန်းနိုင်တော့မရောက်သေးဘူးပေါ့နော်အဲ့တော့ဘိုးချုပ်ပြောခဲ့တဲ့ဇာတ်ကားလိုပဲပန်းမဝင်ရင်တတ်မထောင်ဖို့လိုတယ်အဲ့တော့ကျွန်တော်တို့အချင်းချင်းလက်ရှိရှိနေတဲ့စုစည်းညွှန်းမှုနဲ့တော့ကျွန်တော်တို့ကတော့အချင်းချင်းအားမလို့အားမရှိရဖြစ်မယ်ဝေမနာတွေရှိမယ်ဒါရီနဲ့ပဲကျွန်တော်တို့အပြန်အလှန်ဘလောက်ပဲဝေမဘလောက်ပဲအားမလို့အားမရဖြစ်ဖြစ်ဇက်တွဲချင်းမဖြုတ်ဖို့တော့အရေးကြီးတယ်ပေါ့နော်အဲ့ဒီစုစည်းစုစည်းမှုနဲ့ဒီညွှန်းမှုနဲ့ပဲကျွန်တော်တို့ဆက်ပြီးတော့ပန်းနိုင်အောင်ရောက်တဲ့အထိတော့ဒါဆက်ပြီးသွားအောင်မှာဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့ဒီခုနကကျွန်တော်ပြောခဲ့သလိုပဲကျွန်တော်တို့တွေကဒီပြည်သူလူထုကိုအစီရင်ခံတဲ့ဗီဒီယိုဖိုင်တွေလည်းဒါဝန်ကြီးဌာနတိုင်းကတက်နေတာရှိတယ်ပေါ့နော်အဲ့အဲ့အရာတွေအပြင်ကျွန်တော်တို့ဒီပြီးခဲ့တဲ့ဒါပြည်သူညီလာခံကျင်းပခဲ့တာလည်းအားလုံးကြားကြပါပေါ့နော်ဒုတိယကျင်းပြည်သူညီလာခံကျင်းပတယ်အဲ့မှာလည်းပဲဝန်ကြီးဌာနတိုင်းကကိုယ်ဝန်ကြီးဌာနရဲ့လောက်ကန်ဆောင်ရွက်မှုတွေအားလုံးကိုဒီ NUCC မှာသွားပြီးတော့ဒါပြည်သူကိုပေါ့နော်ပြည်သူကိုပြန်ပြီးတော့ဒါအစီရင်ခံတဲ့ကိစ္စတွေလည်းကျွန်တော်တောက်လျှောက်လုပ်ခဲ့တယ်ပေါ့နော်အဲ့မှာလည်းတစ်ဖက်က NUCC အပါအဝင် NUCC ထဲမှာပါဝင်တဲ့အခြားအဖွဲ့အစည်းတွေကသူတို့ကနေပြီးတော့လှုပ်ဆဲကြနေတာတွေဖြစ်စေကြနေတာတွေဒါတွေကိုပြန်ပြီးတော့အကြံပြုဆွေးနွေးတာတွေတော့ဒါတွေကိုဆုံးဖြတ်ချက်ချပြီးတော့တချို့ဟာတွေလှုပ်ဖို့တိုက်တွန်းတာတွေဒါတွေလည်းပဲဒါရှိလာခဲ့ပါတယ်အဲ့တော့အဲ့ဒါတွေကိုလည်းပဲရှေ့လျှောက်သွားမဲ့ဒီလုပ်ငန်းစဉ်တွေထဲမှာထည့်သွင်းပြီးတော့ဒါ NUCC နေနဲ့ဆက်လက်ဆောင်ရွက်သွားဖို့ရှိပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီကိုနေဖုံးဒီပြောနေတဲ့အချိန်မှာကျွန်တော်တခုသွားသတိရတာဝန်ကြီးဌာနတွေနဲ့ပတ်သက်တဲ့ကိစ္စပေါ့နော်ဟုတ်အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ဒီဝန်ကြီးဌာနတွေရဲ့အသုံးစိမ့်နဲ့ပတ်သက်ပြီးတော့ဒါပြည်သူတွေကြားမှာလည်းအဲတချို့ဒီဒုလောဒုလောပေါ့နော်ထင်အောင်ထင်မှဖြစ်တဲ့ကိစ္စမျိုးတွေကြားနေရပါတယ်အဲ့ဒါတော့ဒီဝန်ကြီးတွေလစာ350ဆိုတဲ့ကိစ္စပေါ့နော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့လည်းပဲနည်းနည်းရှင်းပြပေးပါဦးဗျာဘယ်လိုအခြေအနေရှိလဲဟုတ်ဟုတ်အဲ့ဒါလည်းရှင်းပါလဲတောက်လျှောက်ပြောခဲ့တာပေါ့နော်အဲ့တော့ပြည်သူတွေကတော့နားလည်ပါတယ်ဒါပေမဲ့တချို့ကြတော့လည်းတမင်သက်သက်ဒီ NUG ရဲ့အခန်းကဏ္ဍကိုမှေးမြအောင်လှုပ်ရှင်တဲ့သူတွေရှိမှာပေါ့နော်ဒီလိုလူတွေကတော့တမင်သက်သက်ကိုပဲပြည်သူနဲ့ NUG ကိုခွဲမယ်အဲ့လိုပဲဒီတိုင်းသားဖွဲ့နဲ့ NUG ကိုခွဲမယ်ဟောအဲ့တော့ဒါမျိုးတွေပေါ့နော် NUG မပါရင်ဘာဖြစ်ပါဖြစ်မှာလဲဆိုတော့အခြားသော line တွေကိုတင်လာမယ်ပေါ့နော်ဒီလိုကိစ္စတွေကတော့ဒါတောက်လျှောက်ရှိနေတဲ့အနေထားပဲပေါ့နော်အဲ့တော့ခုနက350ဆိုတဲ့ကိစ္စကကျွန်တော်နားလေသလောက်တော့ဘယ်ဝန်ကြီးကိုမှလာကပေးထားတာမရှိဘူးအဲ350ဆိုတာဝန်ကြီးဌာနကိုပေးတာဝန်ကြီးဌာနတစ်ခုစီတစ်ခုစီတိုင်းကိုမြန်မာငွေ350ကျွန်တော်တို့ပေးတယ်အဲပေးတဲ့အခါမှာအဲ့ဝန်ကြီးဌာနတွေကဒီ350ကိုသူတို့နှီးသူတို့ဟန်နဲ့ပြန်ပြီးတော့ဒါစီမံခံခွဲရတယ်ပေါ့ဘလို့သုံးပါဆိုတဲ့ဟာကိုတော့ဒါမချပေးလိုက်ဘူးပေါ့လေအဲတချို့ကြတော့လည်းပဲဒီဝန်ထမ်းတွေရှိမယ်နောက်ဝန်ကြီးဒုဝန်ကြီးတွေရှိမယ်အဲ့ဒီဟာအဲ့ရနေပြီးတော့အဲ့350တွေကတယောက်ကိုဘလောက်ဆိုတာမျိုးယူတာမျိုးရှိနိုင်တယ်အဲ့လိုပဲတချို့ဆိုရင်လည်းဒါဝန်ကြီးတွေဒုဝန်ကြီးတွေဆိုတပြားမှမရှိဘဲနဲ့ခုနရှိနေတဲ့ CDN တွေအကုန်လုံးကိုဒီဟာကိုမျှဝေပြီးတော့ခွဲပေးလိုက်တာမျိုးတွေလည်းရှိနိုင်တယ်အဲ့တော့ကိုယ်ဝန်ကြီးဌာနတစ်ခုနဲ့တစ်ခုကတော့ဒီ350ကိုဘလို့စီမံခံခွဲရတယ်ဆိုတာကတော့အဲကျွန်တော်တို့မတူနိုင်ဘူးပေါ့ဒါပေမဲ့သိကြတယ်အခုလျှောက်ပြီးရေးနေပြောနေတဲ့ဝန်ကြီးတပါးကို350ဆိုတာလုံးဝမဟုတ်ဘူးဒါကျွန်တော်ပြတ်သားညင်းတယ်အဟုတ်ကမဟုတ်ဘူးအဲ့တော့ဒီနားလည်မှုလွဲတာလည်းဖြစ်နိုင်တယ်လို့နော်တမင်တက်တက်ပေါ့နော်တမင်တက်တက်ကတော့ပြောဆိုအန်ယူဂျီရဲ့အခန်းကဏ္ဍကိုမှေးမြအောင်နောက်ပြီးတော့တော်လန်ရဲ့အခန်းကဏ္ဍကိုမှေးမြအောင်နော်တေးရတစ်ခုပါဗျာတော်လန်အန်ယူဂျီနဲ့ပြည်သူတွေနဲ့ကြားမှာမပြေမလည်ဖြစ်မယ်အန်ယူဂျီနဲ့ခြားသောတိုင်းသားတော်လန်အင်အားစုတွေခြားသောအင်အားစုတွေကြားမှာမပြေမလည်ဖြစ်မယ်ဆိုရင်ဒီဘယ်လိုသွားပြီးတော့ကျွန်တော်တို့တရားမှုရှိမလဲဆိုရင်ဒီတော်လန်ရဲ့ကြီးပဲဒါအနဲ့နာမှာပဲနော်ဘာလို့လဲဆိုတော့အားလုံးကကိုယ့်အခန်းကဏ္ဍနဲ့ကိုယ်ကျွန်တော်တို့တွေစူးစမ်းနေကြတာလောက်ကင်ဆောင်ရွက်နေကြတာဘယ်အရာမှဖယ်ထုတ်လိုက်လို့မရဘူးတော့အဲ့တော့ကြောင့်တို့ချိုးကြတော့လေအယူကြီးမလိုပါဘူးကွာဆိုတော့စဉ်းစားဖုံနဲ့ line တွေတင်နေတာမျိုးတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဟိုဘယ်သူမှမရှိမဖြစ်ဆိုပေမဲ့ဆိုတော့မျိုးမပြောလို့ပေမဲ့တရားတစ်ခုကတော့အားလုံးကသူ့ခန်းကဏ္ဍနဲ့သူเนาะဒါစူးစမ်းနေကြတယ်ဘယ်သူမှဒီတော်လှန်ရေးကနေပြီးတော့ဒါဖယ်ထုတ်လိုက်လို့မရဘူးအယူကြီးလည်းအရေးပါတယ်တိုင်းသားကြီးအရတွေအရေးပါတယ်တပိတ်အဖွဲ့တွေအရေးပါတယ်အချားပါ civil society တွေအရေးပါတယ်စသဖြင့်ပေါ့နော်ဒီလိုမျိုး CDN တွေအရေးပါတယ်ဘယ်အရာအောင်မှကျွန်တော်တို့ဖယ်လိုက်လို့မရဘူးဒီအားလုံးရဲ့စုစည်းမှုအားနဲ့သာဒီအခြေအနေကိုရောက်လာတာဗျာ
ဒီအားလုံးမစူးစီးပဲနဲ့တခုခုသာကျွန်တော်တို့တနေရာမှာသာကျွန်တော်တို့ဒါအားနေတယ်ဆိုရင်ဒီအချိန်ကြီးရောက်လာစရာအကြောင်းရှိဘူးအဲ့တော့ကြောင့်ဒါမျိုးတွေကျွန်တော်ကတော့မလုပ်ပါနဲ့နော်ဒီကိုကဘာရည်ရွယ်ချက်နဲ့ပြောလဲဆိုတာကျွန်တော်တို့တေချာမသိပဲမဲ့နောက်ဆုံးအရင်ဆက်တော့ဒီတောင်ထိုင်ရေကိုပဲသွားပြီးတော့ဒါထိခိုက်နေတာစီတဲ့ကိစ္စမျိုးတွေဖြစ်တယ်ပေါ့နော်အဲ့ဒီကြောင့်ဒီလိုကိစ္စမျိုးတွေတော့ကျွန်တော်ကတော့ပြတ်ပြတ်သားသားလဲညင်းတယ်အဲဟိုပေါ့ရည်ရွယ်ချက်မရှိပဲနဲ့လုပ်မိနေတဲ့သူတွေရှိရင်လည်းပဲဒါမျိုးတွေမလုပ်ဖို့ကျွန်တော်တော့တောင်းဆိုလို့ပါဟုတ်ကျေးဇူးပါအဲ့တော့အခုတခါတော့ကျွန်တော်ဒီစီးရေးကိစ္စတွေမသွားခင်ပေါ့နော်ဟိုစီးရေးကိစ္စမှာလဲဒီဧပြီလတလာတဲ့အတွင်းမှာပဲဒါကျွန်တော်ဒေါ်လာအင်အားစုတွေကဒီနေပြီးတော့ဒါ drone တွေအစည်းပေါင်းများစွာနဲ့เนาะဟိုချိန်ချောက်နိုင်တယ်လို့နောက်ထပ်ကျွန်တော်တို့ဒီမကြခင်ရက်ပိုင်းရပဲဒါပြည်ဦးတွင်စစ်တက်ကတူကိုကျွန်တော်တို့ဒါ short tight drone တွေနဲ့ထူအဲ့ဒါတွေနဲ့ရက်ပိုင်းလေးမှာပဲเนาะဒီချိန်ကြိုက်လို့ပြောရမှာပါเนาะဒီအမေစုနဲ့အဲကျွန်တော်တမရာကြီးဦးဝင်းမြင့်တို့ကိုဒါနေရာပြောင်းရွှေ့တယ်ဆိုတော့အဲသတင်းတွေဒါ jump set စစ်ကောင်စီဘက်ကအဲတွေ့ရတယ်ပေါ့เนาะဆိုတော့ဒါကိုကြည်ချင်းအဖြစ်ကျွန်တော်တို့ကအာသူတို့ရဲ့ပေါ့နော်ဒီနိုင်ငံရေးဒီအလှည့်ပြောင်းဟိုဒီအွှေအကွက်ရွှေတာလာပေါ့နောက်တစ်ခုပြည်သူလူထုကတော့မျှော်လင့်ချက်တွေတော့အများကြီးရှိတာပေါ့ဩဒီလိုရွှေလိုက်တဲ့အပေါ်မှာအတစ်ဖက်မှာတော့ဒါဝမ်းသာမှုတွေရှိတယ်တစ်ဖက်မှာစိုးရိမ်မှုတွေလည်းရှိတယ်အဲ့ဒါဘာလဲဆိုတော့မင်းအောင်နိုင်ကအခုဆိုရင် तू ကသူတယောက်တည်းနေဖို့တော့ तू နည်းနည်းဒီခက်ခဲဟို तू မနေရဘူးဆိုတော့အဲကြောက်စိတ်တွေ तू ဝင်နေတယ်ဆိုတာသိတာတယ်ပေါ့ဒီတော့အမေစုတို့တမရာကြီးတို့လူသားတိုင်းဖြစ်နေဒီတုံးတဲ့ပုံစံမျိုးမြန်ဖြစ်လာမလားဆိုတော့စိုးရင်ချက်တွေရှိတယ်အဲ့ဒီအပေါ်မှာလည်းဆွေးနွေးပြပါအောင်ဟုတ်ဒါကတော့ဟိုသူတို့တွေအကြက်တဲတွေ့ရင်တွေ့ရင်ဒီဖဲချက်ကိုထုတ်ထုတ်သုံးနေတဲ့သဘောပဲလေနော်ရှေ့မှာလည်းဒါစစ်အာဏာရှင်အဆက်ဆက်ဟာနော်ကျွန်တော်ဒီနိုင်ငံရေးကစားပွဲတွေမှာနော်ကျွန်တော်တို့ခေါင်းဆောင်အောင်အများန်းဒါဖမ်းလိုက်နော်နည်းနည်းရှော့ပေးလိုက်အနေအကျဉ်းချုပ်ပြောင်းလိုက်အဲလှုပ်ပေးလိုက်ပြင်ပြန်ဖမ်းလိုက်ဒါမျိုးတွေကသူတို့တောက်လျှောက်လုပ်နေတဲ့ကိစ္စပေါ့နော်အဲ့တော့အခုဟာလည်းပဲဒီကလီရှေးပေါ့ဗျာเนาะကျွန်တော်တို့အားလုံးကတော့ဟိုကျွန်တော်တို့နားလည်ပြီးသားနောကျင်နေပြီးသားဒါကိစ္စကြီးဖြစ်တယ်ပေါ့เนาะအဲ့တော့တေချာတခုကတော့နံပါတ်1ကျွန်တော်တို့ခေါင်းဆောင်အခုဘယ်နေရာမှာရှိနေလဲဆိုတော့ကျွန်တော်တို့မသိရသေးသူတို့ဟိုရွှေ့တယ်ဒီရွှေ့တယ်ဆိုတာပြောနေတာเนาะဒီဘက်လောင်ကျန်းရနေပြီးတော့ဟိုဘက်လောင်ကျန်းရွှေ့တာမျိုးလည်းဖြစ်နိုင်တာပဲအဲ့တော့ဘယ်နေရာမှာရှိရတော့ကျွန်တော်တို့မသိရအောင်နံပါတ်2ချက်ကျွန်တော်တို့ခေါင်းဆောင်ရဲ့ပြောတဲ့စကားပေါ့เนาะအတန်เนาะနောက်ပြီးသူမရဲ့ဓာတ်ပုံတစ်ပုံတော့မှကျွန်တော်တို့မသိရအောင်မမြင်ရအောင်ဒါတွေကအရေးကြီးတယ်နော်အဲ့လိုသူတို့ဘက်ကသူတို့ထုတ်ချင်တိုင်းထုတ်နေတဲ့သတင်းကိုပဲကျွန်တော်တို့ကသတင်းတော့မဟုတ်ပါဘူးပြောဒီအာကိုပဲကျွန်တော်တို့ကကြားနေရတာအဲ့တို့ကြောင့်မလို့ကျွန်တော်တို့ကဒါကြီးကိုအပြည့်ဝတာယုံကြည်လို့မရအောင်ဆိုတာကိုပြောချင်တာအဲ့တော့ကျွန်တော်တို့ခေါင်းဆောင်ဘယ်နေရာမှာရှိနေလဲဆိုတာအတိအကျပြောရဲလားကျွန်တော်တို့ခေါင်းဆောင်ရဲ့ဓာတ်ပုံတပုံဒါမှမဟုတ်ကျွန်တော်တို့ခေါင်းဆောင်ပြောတဲ့စကားဒါကိုအပြည့်ထုတ်ရဲလားပြီးရင်နောက်ဆုံးပြောချင်တာတော့အစိုးရရဲ့ကဒီခေါင်းဆောင်တွေကိုဒီခေါင်းဆောင်တွေကလက်ရှိနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်စုကြည်နိုင်ငံတော်တမရဦးဝင်းမြင့်အခုချိန်အထိလည်းနိုင်ငံတော်တမရနဲ့နိုင်ငံတော်တိုင်ပင်ခံဖြစ်ရှိနေတော့မယ်။เนาะအဲ့တော့ဒီနိုင်ငံတော်တမရနဲ့နိုင်ငံတော်တိုင်ပင်ခံကိုမတရားဖမ်းဆီးတဲ့ဒီအကြမ်းဖက်မင်းအောင်လှိုင်နဲ့စေအုပ်စုကဒါနိုင်ငံတော်ပုံကံမှုကိုကျူးလွန်နေတဲ့သူတွေ။เนาะအဲ့တို့ကြောင့်မလို့ဒီဓမြကနေပြီးတော့ပြန်ပြီးတော့ဒီအင်ရှင်တွေကိုပြန်ပြီးတော့ပြန်ပြီးဆွဲပြီးဖမ်းထားတဲ့သဘောပဲ။သဘောပဲ။အဲ့တော့ဒီအချိန်လေးမှာပြန်ပြီးတော့ဟိုလိုလုပ်တယ်ဒီလိုလုပ်တယ်ဆိုတဲ့ကိစ္စတွေကဟိုတကယ်တရားနည်းလမ်းကြကြစဉ်းစားရင်เนาะကျွန်တော်တို့ကအပြည့်အဝ unconditional ပေါ့နော်။ဒီချွင်းချက်မရှိလွတ်ပါလွတ်ပါเนาะကျွန်တော်ပြန်လွတ်ပေးလိုက်เนาะအဲ့ဒါကိုလုပ်မှရမှာเนาะဒေါ်ဆန်းစုကြည်ပါဝင်ဦးဝင်းမြင့်ပါဝင်တခြားသောနိုင်ငံရေးအကျဉ်းသားတွေအများကြီးရှိတယ်เนาะဒါတွေအကုန်လုံး unconditionally ပြန်လွတ်ပေးဖို့လိုတယ်ဒါဟာတကယ်ဖြေလျှော့မှုတစ်ခုပေါ့เนาะအဲဟိုအတိုင်းပြည်တို့တကယ်ကောင်းစေခြင်းလေတကယ်စစ်တပ်ကနောင်နာရပြီးတော့ဒီတိုင်းပြည်ကောင်းစားရေးကိုတကယ်လုပ်မယ်ဆိုရင်တော့မဖြစ်မနေပထမဆုံးလုပ်အောင်အဲ့လုပ်ပဲအဲ့တော့ဒီလုပ်ပဲဆိုတော့ဒါပြီးရင်ပြီးွားရည်လာတော့မဟုတ်သေးဘူးเนาะဒါပြီးရင်ကျွန်တော်တို့ခေါင်းဆောင်တွေကတော့အခုပြန်လွတ်လာရင်တော့ပြန်လွတ်လာမယ်ဒါပေမဲ့ကျွန်တော်တို့ဘယ်တော့မှပြန်မရတော့တဲ့အသက်တွေဘဝတွေပေးဆက်ခဲ့ရတယ်အများကြီးနော်ကိုကျင်းမျိုးလူပြန်ခေါ်ပေးပါလားဇေယသောလူပြန်ခေါ်ပေးပါလားအခြားသောကျယ်စင်တို့နော်ခန်းချားဟိတ်တို့ဘသူပြန်ခေါ်ပေးပါလဲအဲ့တော့အဲ့လူတွေရဲ့ပေးဆက်ခဲ့တဲ့အသက်တွေဘဝတွေတော့ခင်ဗျားတို့လွယ်လွယ်နဲ့တော့နော်ဟိုပြီးသွားမှာမထင်နဲ့အော်ဒီကိစ္စတွေမှာတာဝန်ရှိခဲ့တဲ့သူတွေတယောက်ချင်းတယောက်ချင်းတိုင်းဟာဒီတို့ကျူးလွန်ခဲ့တဲ့ပြည်မှုတွေနဲ့ပတ်သက်ပြီးတော့ transitional justice ဆိုတဲ့ကာလတစ်ခုကိုဖျက်ဆီးပြီးတော့ပြည်သူပေးတဲ့ပြစ်ဒဏ်ကိုဒါခံရမှာဖြစ်တယ်။ဒါတွေကတိတ်အရေးကြီးတဲ့အချက်တွေပဲ။အဲ့တော့ဒီအချက်တွေမဖြစ်လာသေးသေးရတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့လက်ရှိခိုင်မာနေတဲ့တန်လိမ့်ထံနဲ့တွားနေတဲ့လမ်းကြောင်းကလုံးဝတိမ်ပါသွားမှာမဟုတ်ဘူး။ကျွန်တော်တို့ရွှေရှားသွားမှာမဟုတ်ဘူး။အဲ့တော့တို့ကတော့ဒီလမ်းပေါင်းစုံနဲ့ကြိုးစားလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့ကတော့ဒီတိုင်းပဲရှည်ရင်ဆွဲညီညွတ်မှုကိုကျွန်တော်တို့စုပ်ကင်ထားပြီးတော့ပေါ့နော်။ကျွန်တော်ပန်းလိုက်ရောက်တဲ့ဒီတော့ဒါဆက်ချီတော့သွားဖို့ဖြစ်ပါလိမ့်မယ်။ဟုတ်ကဲ့ပါအဲ့တော့အခုတခါတော့ကျွန်တော်ဒီ CA ဘက်ကိုသွားကြပါတယ်အဲ့ဒါတော့အခုဒီမြောက်ဝတီပေါ့နော်မြောက်ဝတီခြေနေမြောက်ဝတီခြေနေရဆိုရင်ဒါအဲဒီရပိုင်းနေမှာလဲအဲတောက်လျှောက်ပေါ့နော်ထိုင်းနဲ့ဇက်တလျှောက်မှာဆိုလဲဒါထိုင်းနိုင်ငံကြီး
ကဒီတာဝန်ရှိတဲ့သူတွေကိုယ်တိုင်ပေါ့နော်အဲသူတို့အနိကဆောင့်ကြည့်နေတဲ့အခြေအနေပေါ့အဲ့တော့ဒီမြန်မာနိုင်ငံရဲ့ဒီနေဆက်ထွက်ပေါက်တွေထဲမှာဆိုရင်အဲဒီခုလက်ရှိရှမ်းမြောက်တိုက်ပွဲတွေနောက်ကချင်ပေါ့နော်နောက်ရခိုင်ပေါ့အစရှိတဲ့အဲ့လိုနေဆက်တွေမှာအကြမ်းဖက်စစ်တပ်ဟာအခြားနေရာတွေထဲကျွန်တော်ဒီမြောက်ရီဒီထွက်ပေါက်လို့နေရာမျိုးသူထိုင်းနေရှိတဲ့ခါကျတော့ပို့ပြီးတော့သူအဲ့နေရာကိုဟိုလက်လွတ်ဖို့အတွက်ပေါ့နော်သူတော်တော်အရေးကြီးတဲ့ view မြောက်နေရာတစ်ခုလည်းဖြစ်တော့အခုဆိုဒါထိုးစစ်တွေလည်းဆင်နေတယ်ပြန်ကြားရတဲ့ခါကျတော့အဲ့တော့မြောက်ရီရဲ့အခြေအနေဘလို့ဖြစ်လာနိုင်လဲအဲတော်လိုင်းအင်အားစုတွေအနေနဲ့အဲထိန်းထားနိုင်တဲ့အခြေအနေရှိနိုင်လားဒါလေးလည်းဆွေးနွေးပြပါဦးဗျခုနကကိုစောပြောသလိုပဲလीနော်ဒီမြောက်ရီလိုနေရာမျိုးကိုသူတို့ကလုံးဝလက်မလွတ်ချင်ဘူးလက်မလွတ်ချင်ဒါပေမဲ့ပြဿနာကဘာလဲဆိုတော့သူတို့လက်မလွတ်ချင်တာသာရှိတာတကယ်တမ်းမြောက်ရီကဒါ KNU နဲ့ကျွန်တော်တို့အများနဲ့ပြောတယ်ပြောတယ်သူတို့အချိန်မြေးသိမ်းလို့ရတယ်ဆိုပြီးပြောတာအဲဒါပေမဲ့ဘယ်တစ်ခုပဲဟောပြောဆိုအချင်းခုနကစစ်တပ်ကမလုပ်ထားလဲဆိုတော့ကရင်အချင်းချင်းပြန်ပြီးကြံတိုက်ပေးတာသူတို့ BGF ပေါ့နော် BGF ကိုသူတို့အိတ်ကတည်းထည့်ထားတယ်ထည့်ထားပြီးတော့လက်နက်တပ်ဆင်ပေးထားတယ်အဲ့တော့ BGF တည်းရဲ့စခန်းနေရှိတယ်အဲ့ဒီအကယ်လို့များနော်ဒီ BGF ကလာဒီတော်လိုင်းရေးမှာမပါသေးတဲ့အခြေအနေမှာလာကျွန်တော်တို့မြောက်ရီကိုသိရင်ဒီ BGF တွေနဲ့တိုက်ပွဲတွေပြင်းပြင်းထန်ထန်တွေဖြစ်ရင်ဒါကိုယ့်အခြေအနေတိုင်းသားအခြေအနေပြန်ပြီးတော့တိုက်ရတဲ့အခြေအနေတွေဖြစ်မယ်ပေါ့နော်အဲအဲ့အတွက်ကြောင့်မလို့ဒါအခြေအနေအချိန်ခါတော့ဒါစောင့်ကြည့်ရဲဆိုတဲ့အနေအထားမျိုးပေါ့နော်အော်ဒီကရင်ပြည်နယ်ဘက်မှာဒီတောင်ပိုင်းဘက်မှာခုနကတော်လိုင်းရေးအတွက်ကောင်းတဲ့အရွှေရတော့ခုန BGF ကစစ်တပ်နဲ့မပေါင်းတော့ဘူးဆိုတဲ့ကိစ္စအစားဖြစ်လာတယ်နော်ဘူစောချက်သူကနေပြီးတော့အဲသူစစ်တပ်နဲ့မပေါင်းတော့ဘူးစစ်တပ်ပြည်လာတာမယူတော့ဘူးဆိုပြီးတော့သူလုပ်တယ်အဲဒါပေမဲ့တချို့တချို့တော့ BGF တွေကတော့အခုချိန်ထိစစ်တပ်ကတချို့တော့ရှိနေတော့မှာဒါပေမဲ့ဟိုပါစန်နေတော့များများကတော့စစ်တပ်နဲ့မပေါင်းတော့ဆိုတဲ့ကိစ္စဖြစ်လာတယ်ပြီးတော့တော်လန်ရေးဘက်ကလည်းထိုက်လျောက်ကူညီတဲ့အနေအထားမျိုးတွေဖြစ်လာတယ်ပေါ့နော်ဒါဟာဒီတောင်ပိုင်းအတွက်တော့ဒါအရေးပါတဲ့ဒါအချိုးအပွေပေါ့နော်ဘာပြီးနောက်တစ်ခုထပ်ရေးကြည့်တာတော့ကရင်ကရင်ချင်းမတိုက်တော့ဘူးဆိုတော့နားလည်မှုပေါ့နော်နားလည်မှုအဲ့ဒါအသိအရေးကြီးတယ်ဘာလို့လဲဆိုတော့စစ်တပ်ကနော်ဒီကရင်ကရင်တိုက်အောင်လှုပ်ထားပြီးတော့သူတို့ကအပေါ်ကနေပြီးတော့သူတို့ကလှုပ်ထားတာပေါ့နော်အဲ့တော့အဲ့ဒါကိုနားလည်သွားပြီးတဲ့အခါမှာကရင်ကရင်မတိုက်တော့ဘူးဆိုတော့ကိစ္စတခုစဖြစ်လာတဲ့အချိန်ကငါစပြီးတော့ကျွန်တော်ဒါကရင်ပြည်နယ်မှာအထိုက်လျောက်အားတာသွားတဲ့အနေထားပေါ့နော်အဲ့တော့လက်ရှိအချိန်မှာကျွန်တော်ကတော့မြောက်ရီကိုလက်ရှိလည်းတင်ထားတယ်ထိန်းထားနိုင်လိမ့်အောင်မယ်လို့ကျွန်တော်ကတော့ယူဆတယ်ပေါ့နော်ယူဆတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒီနေပြည်တော်ကိုလည်းပဲကျွန်တော်တို့ကဒီ drone တွေနဲ့အများကြီးချိန်ချောက်နိုင်တယ်နောက်ဒီပြည်ဦးနေစစ်တက်ကတူဆိုလဲဒါကျွန်တော်တို့ short တိုက်တုံးဒါအလုံး20လောက်ရှိတယ်လို့ပြောတယ်အဲ့ဒီမှာဆိုမင်းအောင်နိုင်ဒါခဏအပန်းဖြေဖို့ရောက်နေတဲ့အချိန်ဆိုကမန်းကမ်းပြန်ပြေးတယ်တောင်ရှားတယ်အဲ့ဒီမှာကျွန်တော်ပြုံးမိတာပါလဲဆိုတော့ဒီနေ့တကြံမှာပေါ့နော်အာဂျူဂျူကလတ်ကသူတယောက်တည်းတကြံမှာအထီးကျန်တဲ့ရေဖက်နေတာတွေ့တော့ကျွန်တော်ပြုံးမိတယ်ပေါ့နော်မင်းအောင်နိုင်အခုခြေနေမှာလုံးဝသူဒါအပြင်ထွက်ဖို့ဟိုတော်တော်သူ့အတွက်အဲကြောက်စိတ်တွေဝင်နေတယ်ဆိုတာမြင်နေရပါတယ်အဲ့တော့ကျွန်တော်တို့ဒီတွန်လိုင်းအင်အားစုတွေရဲ့ဒီတော်လိုင်းတိုက်ခိုက်ရေးစွမ်းရည်တွေကိုကြည့်တဲ့အခါမှာဒီစစ်လက်နဲ့အသုံးပြုတာတွေကအစပေါ့နော်အဲ့တော့တခုမေးရရှိတာအရင်ကလည်းကျွန်တော်တို့ကဒီတိုက်ပွဲတိုင်းမှာစစ်လက်နဲ့တွေအများကြီးကျွန်တော်တို့ဒီစစ်တပ်ရဲ့ပေါ့နော်အကြမ်းဖက်စစ်တပ်ရဲ့လက်နက်တွေရရှိတာရှိတော့အခုအခြေအနေကငကြင်းစီနဲ့ငကြင်းပြန်ကျော်နေတဲ့အခြေအနေမျိုးလို့ပြောလို့ရမလားဟိုပေါ့တိမ်းမိတဲ့အထဲမှာဒီလက်နက်ငယ်တွေလည်းပါတယ်နောက်ပြီးတချို့သောဒီအာကြည်စံတွေပေါ့နော်လက်နက်ခဲရမ်းမိကြောက်တွေလည်းပါတယ်ပေါ့နော်အဲ့ဒီဟာတွေတော့တော်တော်များများတော့ပြန်ပြီးတော့ဒါတုံးနေတဲ့အနေအထားပေါ့နော်အဲဒါပေမဲ့ကျွန်တော်တို့အရင်တစ်ခေါက်ပြောခဲ့ပြီလေနော်ကျွန်တော်တို့တိမ်းမိတဲ့ထဲမှာဒီဟော်ဝေဇာလိုမြောက်ကြီးတွေပါတယ်ဟောဒါတွေကတော့ကျွန်တော်နားလည်သလောက်အခုအချိန်ထိတော့မတုံးရသေးဘူးပြဒါပေမဲ့တုံးမှုပြင်နေကြပြီနော်ဗီဒီယိုလေးတစ်ခုတွေ့လိုက်သေးလားအဲ့ဒါစမ်းပြီးပြင်နေတာတုံးမှုပြင်နေကြပြီပေါ့နော်ဒီဟိုဟာစကန်းကုန်းတစ်ခုကနေပြီးတော့ဒီဟိုဟာအဲ့လက်နက်ကြီးတစ်ခုကိုပစ်စမ်းနေတဲ့ဗီဒီယိုတခုကျွန်တော်တွေ့လိုက်သေးတယ်ပေါ့နော်အဲအဲ့ဒီဟာဆိုရင်ဒါကကျွန်တော်အရှိဟိုဟာစကားဝိုင်းတွေမှာလည်းကျွန်တော်ပြောခဲ့တာရှိတယ်လीနော်ဒါဒီရတဲ့ချက်ချင်းကောက်တုံးလို့မရဘူးနော်အဲ့ခါကျတော့ပထမအဆင့်အနေနဲ့ဒါပြင်ဆင်ရတယ်ပြီးတဲ့အခါမှာဒီကျွမ်းကျင်တဲ့သူနဲ့ဒါပြတ်မှတ်ကိုထိနိုင်တဲ့အနေအထားတခုရောက်အောင်ကျွန်တော်တို့ဒါလုပ်ရတယ်ပေါ့နော်အဲ့တော့အဲ့ပြင်ဆင်မှုတွေကတော့အချိန်တွေတခုတော့ရောက်လာပြီပေါ့နော်အဲ့တော့အခုဖြစ်သွားတဲ့ဒီနေပြည်တော်ပြစ်တယ်ဆိုတဲ့ဟာတွေရယ်နောက်ပြီးတော့ဒီပြင်ဦးနယ်ကိုပြစ်တယ်ဆိုတဲ့ကိစ္စတွေကဒီလက်နက်ကြီးမတုံးရသေးဘူး။ဩမတုံးရသေးဘူး။မတုံးရသေးတာတော့မှဒီတော့ဖြစ်နေပေါ့နော်။မတုံးရသေးတာတော့မှဒီလောက်ဖြစ်နေတယ်ဆိုတော့အခုဟာကကျွန်တော်နားလေတလောက်တော့ဒီ short tight drone ပြင်ဦးလင်းကိုပစ်တာဆို short tight drone ပေါ့နော်။ပြီးရင်ဒီ navy drone ကိုပစ်တာဆိုရင်တော့ဒီက drone ပေါ့ drone ဆိုတဲ့ညကာမီကာဇာရေးပေါ့နော်ဒီအမောင်းသူမဲ့နော်။အမောင်းသူမဲ့ဒါဂျပန်ကမှအရင်နာမည်ကြီးတာလေနော်။ဒီဒီအသေးခံပေါ့နော်။ suicide drone လို့ပြောအသေးခံအဲ့တော့ကတော့ဂျပန်ကတော့ဟိုပါပေါ့နော်။
မောင်းနှုတ်မဲ့တော့မဟုတ်သူကလူပါပါပြီးလူပါတည်ခံပြီးတော့ချတာပေါ့နော်သူလူပါအတေခံပြီးတော့ဒီကနေ့ထိုးချတာပေါ့နော်အခုကတော့ကျွန်တော်တို့သုံးတာကတော့မောင်းနှုတ်မဲ့လေရင်လေးနဲ့ကျွန်တော်တို့ဒါသုံးပြီးတော့ဒါတိုက်ခိုက်တာဖြစ်တယ်နောက်ပြီးတော့ချင်းချောက်ယုံအစင်မဟုတ်တော့ဘူးဒီလားဟုတ်ကဲ့ဟိုပြက်မှတ်ကိုတိတိကျကျထိမှန်ပြီးတော့နော်ကျွန်တော်တို့ကစစ်တပ်ရဲ့ဒုကောင်းဆောင်တော်မှစုံတရားထိခိုက်တယ်ဆိုတဲ့တဲ့င်းကဒါဒါကျွန်တော်တို့လည်းကြားရတယ်ပေါ့နော်ဒါဒါအခုချိန်ထိလည်းဒါဆေးရုံမှလို့ကျွန်တော်တို့ကြားရတယ်ပေါ့နော်အဲ့တော့ဒါချင်းချောက်နိုင်တဲ့အနေအထားမဟုတ်ပဲねဒါပြက်မှတ်ကိုထိထိမိမိဒါတိုက်ခိုက်နိုင်တဲ့အနေအထားမျိုးပေါ့နော်အဥယျာဉ်ပေါ်တော့မှပြောလာတယ်ပြက်မှတ်တွေမှတ်ပုံတင်တာရပြီဆိုတော့ပြောခဲ့တာလေးရှိတယ်ပေါ့နော်အဲ့တော့အဲ့နောက်ပိုင်းမှာလည်းကျွန်တော်ပြင်ဦးနေကိုကျွန်တော်တို့ဒါပြက်ခတ်တိုက်ခိုက်တာလေးရှိတယ်ပေါ့အဲ့တော့ဒါတွေကတော့ဘာအဓိကကျွန်တော်ပြောချင်တာလဲဆိုတော့ဒီຫນွေဦးတော်လန်ကြီးရဲ့အာသာချက်ကအဲ့ဒါပဲဒီဂျန်စီပေါ့နော်ဒီခေတ်ပညာတတ်တွေလူငယ်တွေဒီလူငယ်တွေဟာဒီတော်လန်ရေးတွေကိုဝင်လာတဲ့အခါမှာခုနကအခုဒီ drone တွေဆိုတာဘယ်တော့မှကျွန်တော်တို့မစဉ်းစားဘူးခဲ့တဲ့ကိစ္စတွေ drone တွေကအကုန်လုံးအစင်းလိုက်ဝဲဝဲပြီးတော့လုပ်နေတာမဟုတ်ဘူးတကယ်ကိုအစအနေအဆုံးအထိเนาะကိုကိုတိုင်းတီထွင်ဖန်တီးပြီးတော့ဒါလုပ်တဲ့ကိစ္စတွေဖြစ်တယ်ပေါ့เนาะအဲ့တော့ကြောင့်ဒါတွေအကုန်လုံးဟာဒီຫນွေဦးတော်လန်ရေးရဲ့ဒီဂျန်စီရဲ့အခန်းကဏ္ဍຫນွေဦးတော်လန်ရေးမှာဘယ်လောက်အရေးပါလဲပေါ့เนาะဒီဂျန်စီရဲ့ creativity ပေါ့ဒီထွင်ဖန်တီးနိုင်စွာအဲဒါတွေဟာတကယ်ကိုဒါအခုချိန်မှာစကားပြောလာပြီပေါ့နော်ရှေ့၃နှစ်လုံးကတော့မသိတာသေးဘူးပေါ့ဗျာအဲဒါပေမဲ့အခုချိန်မှာကျွန်တော်တို့ရဲ့ခုနကပြင်ဆင်တယ်ကျွန်တော်တို့ရဲ့စုဖွဲ့တယ်နောက်ကျွန်တော်တို့လေ့ကျင့်တယ်ပြီးရခါမှာဒါတွေအကုန်လုံးကိုခုနကနီးပညာအရာရောပြင်ဆင်မှုတွေစုဖွဲ့မှုတွေလေ့ကျင့်မှုတွေအခုဆိုရင်တော့ readiness ပေါ့နော်အစင်းနဲ့ဖြစ်တဲ့အခြေအနေတခုကိုဒါရောက်လာပြီလို့ဒါပြောလို့ရတယ်အဲအဲ့ဒါကိုခုနကပြောတဲ့အမြောက်ကြီးလက်နက်ကြီးဟာဝိုင်ဇာတွေနဲ့သာထပ်ပေါင်းလိုက်ရင်တော့နော်ဒီထပ်ပို့တဲ့နော်ဒီ target ကိုထိထိမိမိအပြစ်တဲ့ကိစ္စတွေကတိတ်မကြတဲ့အချိန်မှာလည်းဒါထပ်ပြီးတော့လာအောင်မယ်လို့ကျွန်တော်ပြောချင်တယ်။အဲနောက်ပြီးတော့ခုနကမြောက်ပြည်မှာဆိုရင်လည်းနော်ကျွန်တော်တို့အခုဒါမြို့ကိုတော့ထိန်းထားပြီပေါ့ဗျာ။ဒါပြန်သိမ်းဖို့ဟိုဘက်ကနေစစ်ထိုးလာတာလည်းရှိတယ်။ဒါပေမဲ့အခုထုတ်ပြန်တဲ့ဒီချို့ဗီဒီယိုတွေလည်းတွေ့ပါလိမ့်မယ်နော်။မြောက်ပြည်မှာတော်လိုင်းအင်အားစုတွေဘက်ကတိမ့်စီရမိတဲ့လက်နက်ခဲယမ်းမိကြောင့်နဲ့ရိတ်ခါတွေအများကြီးပဲ။အများကြီးပဲဟုတ်တယ်။အဲ့ဒါရပြီပါပြီ။အဲ့ဒါလည်းရပြီးသွားပြီပေါ့နော်ရပြီးသွားပြီအဲ့တော့တိတ်မကြခင်ချိန်တော့ဒါစစ်တပ်ဘက်ကလည်းအကြမ်းဖက်စစ်တပ်ဘက်ကလည်းပြန်ပြီးထိုးစစ်ဆင်တာတွေဒါရှိနိုင်တယ်ရှိနိုင်တယ်အဲ့တော့ဟိုပြည်သူတွေရောလည်းထွက်ခွာပါဆိုတာမျိုးတွေဒါပြောနေတယ်ဆိုတဲ့သတင်းတွေလည်းဒါကြားရတယ်ပေါ့နော်အဲ့ဒါပေမဲ့လည်းသူတို့လိုချင်တဲ့လောက်အင်အားနဲ့တော့ထိုးနိုင်မှာမဟုတ်ဘူးဘာလို့လဲဆိုတော့အခုတောက်လျှောက်လမ်းမှာဖြတ်တောက်ပြီးတော့ဒါတိုက်ခိုက်နေတဲ့အခါမှာနော်အများကြီးပဲဒါကြာဆုံးတာတွေလည်းဒါသေတာတွေလည်းကျွန်တော်တို့ဒါကြားနေရတယ်ပေါ့နော်အဲ့ဒီကြောင့်အများကြီးအခြေအနေကတော့အဲဟိုထပ်ပြီးဖြည့်ပြောရရင်တော့ဟိုမြောက်ပြည်မှာကျွန်တော်တို့ရလိုက်တဲ့လက်နက်ခဲယမ်းမိကြောက်တွေရိတ်ခါတွေအများကြီးရှိတယ်။အဲ့ဒါတွေလည်းရှိသလိုတစ်ဖက်မှာပြန်ပြီးထိုးစစ်ဆင်လာတဲ့အခြေအနေတခုမှာအမျိုးပြည်မှာစစ်ပွဲအနေနဲ့တော့နည်းနည်းထိုက်လျောက်ပြင်းထန်အောင်မယ့်အနေထားတော့ရှိတယ်။ဒါပေမဲ့လည်းဒီမြို့ကြီးတစ်ခုလုံးကိုပြန်ပြီးတော့အလုံးစုံပြန်လဲတိမ့်ပိုက်ပြီးတော့သူတို့ပြန်ပြီးအရင်လိုထိန်းချုပ်နိုင်မယ်ဆိုတဲ့အနေထားတခုတော့ပြန်ရောက်ဖို့မလွယ်ဘူးလို့ပဲဒီလိုသုံးသပ်ချင်ပါတယ်။အခုနဒီကိုနေဖုံးပြောတဲ့အထက်မှာဟိုစိုးဝင်းကိစ္စပါတော့လေ။အဲ့တော့ဒီမော်လမြိုင်မှာအဲ့ဒီဒီစိုးဝင်း drone နဲ့တိုက်ခတ်ခံရတယ်ဆိုတဲ့သတင်းထွက်ပေါ်ပြီးတဲ့နောက်မှာအခုဒီနေ့ထိဆိုတာနှစ်ပတ်ကျော်သွားပြီပေါ့နော်နှစ်ပတ်ကျော်တဲ့အထိကိုလုံးဝလူမြင်ကွင်းမှာစိုးဝင်းပျောက်နေတာပေါ့နော်ပျောက်နေတယ်နောက်တစ်ချက်ကအဲဒီမြင့်လိုင်ပေါ့အရင်ကဒီကျွန်တော်တို့တို့နားဖနော်လက်ထက်တရားပေါ့နော်အဲတို့ဘူဂျုတ်ဟိုဟောင်းဖြစ်တဲ့မြင့်လိုင်နောက်ဒီလက်ရှိအဲဒီကာကွယ်ရေးဆိုဘူဂျုတ်အောင်ဆိုးပေါ့နော်အဲတို့တွေကိုမဲအောင်လိုင်ကိုဒါအာနာသိမ့်ဖို့ကြံစီမှုနဲ့အဲလက်ဝှူးယူပြီးတော့ဖမ်းဆီးတဲ့ဆိုတဲ့သတင်းမျိုးတွေလည်းတွေ့ရတယ်ဆိုတော့ဒါပြည်သူတွေကြားမှာတုံ့သက်တာကြီးရှိတယ်။ဒါတစ်ချိန်တော့ကနားဖလက်ထက်ကလည်းဖြစ်ခဲ့မှုလားရှိတာ哦။နော်အဲ့ချိန်က S2 ဗိုလ်ချုပ်တင်ဦးကိုနော် S1 ဖြစ်တဲ့ဒါခင်ညွန့်တို့ကနော် Husky လက်ကြီးအစီလိုက်ဖျောက်ပစ်တယ်ဆိုတာမျိုးတွေ။အဲ့တော့သူတို့ကအချင်းချင်းအဲ့လိုလုံမှုတွေရှိတော့ဒီစိုးဝင်းအခုလိုဒီလူမြေကွင်းကပျောက်နေတာ哦။သူယူတာယူလို့ပြောလို့ရပါမလား။ဟုတ်ပါဟုတ်ပါကျွန်တော်တို့ရတဲ့တည်ရင်ရတော့ဒီထိခိုက်မှုစုံတွေအရှိတယ်။ဆေးရုံတက်ပြီးကုသမှုခံယူနေရတယ်ဆိုတာလည်းရှိတယ်ပေါ့နော်အဲဒါပေမဲ့ခုနကကိစ္စတွေလည်းဖြစ်နေတာတိတ်တော့မရိုးရှင်းဘူးပေါ့နော်လောဟကြီးကိုဟိုပျောက်နေပြီးတော့ဒီတကြံဆိုရင်အရင်တော့ဆိုရင်အဲ့နှစ်ယောက်လုံးကတည့်ရတယ်ပဲမန်နက်တွေမှာလာရလာရလုံနေတဲ့နှစ်ယောက်လေးနော်အခုကျတော့ဘယ်မှလည်းမတော်နိုင်တော့ဘူးဆိုတော့အဲ့ဖြစ်နိုင်ကြရခုနကပြောလို့ဒဏ်ရာပြင်းထန်လို့ပဲလားဒါမှမဟုတ်ခုနကပြောအချင်းချင်းရှင်းကျင်တဲ့ကိစ္စတွေလားပေါ့တေချာတာတစ်ခုကတော့ဒီအနေထားတစ်ခုမှာစစ်ကအရှုံးကြီးရှုံးနေပြီအဲ့တော့တို့နောက်ဆုံးလက်နက်တွေလည်းကုန်ပြီနောက်ဆုံးလက်နက်တွေဖြစ်တဲ့အာဓမစစ်သားစုဆောင်ရေးကိစ္စတွေလုတ်တယ်အဲ့တော့ဒီစစ်သားရင်မာကြီးတွေတောင်မှနော်ဂရီဂရီလက်နက်တွေချအလံလူတွေပြနေတဲ့အချိန်မှာအဲ့ဒီဟုတ်ပြီအခုမှခေါ်ပြီးတော့အခုပဲ train ထားတဲ့လူတွေရှေ့တန်းလှုပ်ရင်ဘယ်လိုဖြစ်မလဲနော်ပိုပြတ်ဖို့ပဲရှိတယ်နော်ကျွန်တော်ဟိုရှေ့မှာလည်းခဏခဏပြောဦးတယ်ဒီစစ်တပ်ဆိုတဲ့ဟာကတကယ်ကိုစီးစနစ်နဲ့နော်အမိန်နဲ့တိဆောက်ရတဲ့ကိစ္စနော် command နဲ့တိဆောက်ရတာပေါ့နော်အဲ့ခါကျတော့သူကဒီစစ်တပ်ဆိုတဲ့ရန်နရာကြီးကိုလဲဖို့ကဒီဘက်ကထဲ့မဲ့ပင်နေရန်တွေပေါ့နော်ပင်နေရန်တွေကခွေးသွားစိတ်တွေက
လုံးဝကွက်တီအံဝင်ခွင့်ကြဖြစ်မှာဒီကောင်ကြီးကလဲတာတော့တေးကြတယ်အခုမှခေါ်ရတဲ့လူတွေတလားတလားလောက်တင်တန်းပေးုံနဲ့တော့တေးကြတယ်အဲ့ကအဲ့ဒီပင်နေရတွေကကျွန်တော်ထင်တယ်ဘလို့မှကောင်းကောင်းကန်းကန်းပင်နေရတွေဖြစ်လာကြအကြောင်းမရှိအဲ့လိုပဲတချို့လည်းပဲမလိုက်ချင်ပဲနဲ့လိုက်ခက်လိုက်လာရတယ်အစိုးရတွေကရည်ရွယ်ချက်ကအထဲရောက်ရင်ဖြတ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဝင်လာတဲ့လူတွေလည်းရှိတယ်ရှိတော့အဲ့ပင်နေရတွေဒီမကောက်ဆုတ်လိုက်တဲ့အချိန်ကျွန်တော်ကတော့ကြည့်ချင်တာတော့ဒီရန်နေဟာကြီးဘလို့ဖြစ်မယ်ဆိုတာဘလို့လည်းမယ်ဆိုတာအဲ့တော့အဲ့ဒါကြီးကတော့ဟိုတို့ကတော့ဗျာဒါနောက်ဆုံးမျှော်လင့်ချက်နောက်ဆုံးကြည်စံအနေနဲ့တော့ဒါကြီးကိုလုပ်တယ်ဒါပေမဲ့ကျွန်တော်ကတော့ဟိုကို့ပြည်သူကိုလည်းယုံတယ်ဗျာနော်ကို့ပြည်သူကိုလည်းယုံတယ်နောက်ပြီးတော့ဟိုခုနကပြောဆိုတို့ပြူဆိုတဲ့လူတွေဆိုတာလဲနော်ဘလောက်တကယ်နော်ဘလောက်ဘာခံယူချက်တွေနဲ့လုပ်နေတာလဲကျွန်တော်ပြောတာရှင်းရှင်းလေးပတ်စံရလို့လုပ်နေတဲ့သူတွေကြီးပဲနော်အဲ့တော့ဒီဟာကြီးကလည်းမရတော့ဘူးမရတဲ့အချိန်မှာစစ်ရှုံးနေပြီဆိုတဲ့အရှုံးကိုတို့အထဲမှာဟိုပဲတချို့ကတော့မင်းတခုတော့လုံးမဖြစ်တော့မယ်ဆိုတော့စဉ်းစားချက်တွေပေါ့နော်စဉ်းစားချက်တွေရှိမှာပဲဒါပေမဲ့ပြဿနာအခုချိန်ထိမရောက်လာရင်လက်ဦးနေတဲ့သဘောရှိမှာပေါ့နော် तू ကခုနကကိုစောပြောသလိုပဲ तू ရှိမှာလည်းပဲလက်ဦးမှုယူယူပြီးတော့ဖမ်းတယ်စီးတယ်ထောင်ချတယ်ဒါမျိုးတွေလုပ်ပြတယ်နော်အခုလည်းပဲစိုးဝင်းနဲ့သူနဲ့ကြားမအောင်ဘယ်လိုအခြေအနေရှိလဲနော်ဒါမျိုးတွေကလည်းဒါမသိနိုင်ဘူးပေါ့နော်အဲ့တော့တေးကြတာတခုကတော့တို့အတွင်းထဲမှာလည်းဘလို့မှတရားနဲ့တရားသဘောထားကွဲလွဲမှုတွေနဲ့ပေါ့နော်ကျွန်တော်တို့အပြောင်းလဲလှုပ်ချင်တဲ့သူနဲ့ခေါင်းမာချင်တဲ့သူတွေနဲ့ဒါကွဲလွဲမှုတွေလည်းအများကြီးဒါရှိနေပြီလို့ကျွန်တော်တို့ကတော့ယူဆတယ်ပေါ့နော်အဲ့လိုပဲတစ်ဖက်ကကျွန်တော်တော်လိုင်းဘက်ကကြည့်ရင်လည်းပဲဖွံ့ဖြိုးမှုတွေတိုးတက်မှုတွေကဒါအများကြီးကျွန်တော်တို့မြင်လာရတယ်ပေါ့နော်အဲ့တော့တရားအချင်းချင်းကျွန်တော်တို့ကြားထဲမှာအားမလို့အားမရဖြစ်တာတွေဘလောက်ပဲရှိရှိကျွန်တော်တို့လက်တွဲမဖြုတ်စရံဆက်သွားမယ်ဆိုတော့တန်ဋိဌာန်ကတော့ဒါခိုင်မာထားကြပြီဒါဖြစ်တယ်ပေါ့နော်အဲ့နောက်ပြီးဒီနောက်ဆုံးဒီရက်ပိုင်းနေမှာဆိုရင်ခုနကပြောတဲ့သူတို့ရဲ့နှလုံးသက်ဖို့နေပြီးတော့ကျွန်တော်တို့တိုက်ခိုက်နိုင်တယ်အဲ့လိုပဲသူတို့ရဲ့အကြီးဆုံးခေါင်းဆောင်တွေကိုလည်းပဲဥတီပြီးတော့ကျွန်တော်တို့ဒါတိုက်ခိုက်နိုင်ကြတယ်ရှိတယ်အဲ့လိုပဲသူတို့ရဲ့ဒီနောက်ွယ်ရဟိုဟာဘာခေါ်လဲကာဘာစာဆက်ယုံနေဆိုရင်လည်းပဲကျွန်တော်တို့အများကြီးဒါတိုက်ခိုက်နိုင်တဲ့ကိစ္စတွေရှိလာတယ်အဲ့ဒါတွေအပြင်အရေးကြီးဆုံးကဘုနာကအများကြီးလိုမျိုးနေဆက်ကုံသွေးမျိုးတွေကိုတိတ်ပိုက်နိုင်လာတယ်အဲ့လိုပဲဒီမြားပြည်မှာလည်းမဟုတ်ချင်းမှာဆိုလည်း recorder ဆိုရင်နေဆက်ဆက်သွေးအေးမှာဆိုလည်းအိန္ဒိယအေးနဲ့စကားပြောနေပြီအခုထိုင်းက KNU နဲ့စကားပြောနေပြီစသဖြင့်ပေါ့အဲ့တော့နိုင်ငံတကာရေးရမှာဆိုရင်လည်းပဲဒီမြန်မာနိုင်ငံရဲ့ကံကြမ္မာကိုဖန်တီးမဲ့သူကဆယ်ဥစုမဟုတ်တော့ဘူးဆိုတာကိုဒီနိုင်ငံတကာသိလာသိလာပြီသိလာတော့ဘယ်သူတွေနဲ့ဆက်ဆံရမလဲဘယ်သူတွေနဲ့စကားပြောရမလဲဆိုတာကိုသိလာပြီးတော့တို့ရဲ့ဒီချင်းကပ်မှုတွေလည်းဒါပြောင်းလာတဲ့အခြေအနေရှိတယ်ပေါ့နော်အဲ့တော့ဟိုပြောရမယ်ဆိုရင်တော့အဖက်ဖက်ကတော့ဒါအားရခြင်းနဲ့ဆရာကောင်းတဲ့အခြေအနေတွေတော့ရောက်နေပြီဒါပေမဲ့လည်းနော်ကျွန်တော်ရှေ့မှာကျွန်တော်ပြောခဲ့သလိုပဲအမြင့်ကပြတ်တဲ့အထိတော့ဆွဲနှုတ်မရအောင်နော်အခုကတဲတဲလေးတော့အကြံလေးလေးတဲ့သဘောရှိတယ်အဲ့တော့ကျွန်တော်တို့တွေစူးစီးမှုမပြတ်မနေတော့ထပ်ပြီးတော့အားဆက်ပြီးတော့ရုံရဖို့လိုမယ်လို့ထင်ပါတယ်ကျေးဇူးပါဗျကျွန်တော်တို့နောက်တစ်ပတ်ကျွန်တော်တို့ပြန်ဆုံတွေ့ပါမယ်ဗျဟုတ်ကဲ့ပါကျွန်တော်ကျေးဇူးတင်ပါတယ်မေဦးမန်ကူကများအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့မိဘပြည်သူများအနေနဲ့လည်းပဲနောက်လာမယ့်ပတ်စဉ်တွေမှာမြန်မာနိုင်ငံရဲ့ຫນွေဦးတော်လှန်ရေးကြေးတွေမှာဖြစ်ပေါ်နေတဲ့စီးရေးနိုင်ငံရေးအခြေအနေတွေကိုစူးစီးသုံးသပ်တင်ဆက်ပေးနေတဲ့ PPTV ရဲ့ Special Talk Show အစီအစဉ်ဖြစ်တဲ့ຫນွေဦးမန်ကူခွဲများအစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ရပါတယ်အစီအစဉ်ကိုအစအဆုံးကြည့်ရှုပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ